นรู้ดีนี่ชิมะความยาเดกกรรมฐานอายุงะกูโอดาตากระต่ายสุเรอผิวยาวสวายงูชิมัดอ่ะไอ้มามันเนี่ยเดี๋ยววันนี้วิโรจน์เราลีลาทาร์เรจาวยากะมีงเกิดสะเขากะปาลุลุเดินมีงเกิดสะมีงเกิดสะสุเรลูกกูลูกเดะขามาตบาวะซ้วนอาเมียพิเดะลินซ้วนอากะเลเวกุญียาเรปิโรบาเรเนาะเมสิอจีกะเลเวซ้วนอาเนกุญียาเรသူတို့ရုပ်စွမ်းအား2မျိုးအလုံးလုံးတဲ့အခါကျတော့သိဆိုတဲ့နန်စွမ်းအားနန်စွမ်းအားကပါတယ်နော်သိအားအဲ့ဒီသိအားထွက်ပေါ်လာတဲ့အခါကျတော့မြင်ကိစ္စကိုဆောင်ရွက်နိုင်တယ်ဟုတ်ကဲ့လားအဲ့ဒီကိစ္စမှာတဲ့ကျွန်တော်တို့အခုရုပ်ဒီဟိုတဲ့ဗီဒီယိုကားကိုကြည့်တဲ့အခါကျတော့အဲ့ဒီသဘာဝတရားတွေအလုံးလုံးနေတဲ့အကြောင်းအရာနော်အဲ့ဒီအကြောင်းအရာမှာတဲ့အဲ့ဒီယူပါယုံခေါ်တဲ့အစင်ဓာတ်ဟုတ်ကဲ့အစင်ဓာတ်ကိုတည်ယူလာတာကဘယ်သူကတည်ယူလာတော့အလင်းကတည်ယူလာပြီးတော့အဲ့ဒီဝတ္ထုပစ္စည်းပေါ်ကျဝတ္ထုပစ္စည်းပေါ်ကနေပြီးတော့ဘာထွက်လာတော့ရောင်မြန်ထွက်အဲ့ဒီရောင်မြန်များကမျက်စိအကြည့်တွေကိုဝင်လာအဲ့တော့အဲ့ဒီမှာမျက်စိအကြည့်လို့ခေါ်ရတဲ့မျက်လုံးနှလုံးသူတို့ရဲ့တိဆောက်ထားပုံသဘောနော်မျက်စိထဲမှာတိဆောက်ထားတဲ့သဘောအဲ့ဒီတိဆောက်ထားတဲ့မျက်လုံးဟာတဲ့နော်ကျွန်တော်တို့အခုရုပ်ရှင်ရိုက်နေတဲ့ဗီဒီယိုကင်မရာနဲ့မျက်လုံးနဲ့သဘောချင်းတူပါတယ်ဘာလို့တာတော့သူကမြင်နေရတဲ့မြင်ကွင်းကိုထိုင်ယူနိုင်တဲ့ဆုံးအားဟုတ်ကဲ့လားအဲ့ဒီဆုံးအားကိုသူကလှုပ်လှုပ်တာလို့မျက်လုံးနှလုံးကစက္ခုပတာရကအလုံးလှုပ်တယ်စက္ခုပတာရအလုံးလှုပ်နိုင်အောင်ဘသူကထောက်ပံ့နော်ယူပါယုံကထောက်ပံ့နေယူပါယုံကပါတယ်နော်အစင်းအားအဲ့ဒီအစင်းအားထွက်ပေါ်လာအောင်ဘာနဲ့ဘာနဲ့လို့အလင်းနဲ့ဝတ္ထုပစ္စည်းဟုတ်ကဲ့ဝတ္ထုပစ္စည်းပေါ်မှာအလင်းနေရကြာအဲ့ဒီကပြန်ထွက်လာတဲ့ရောင်မြန်လေးကိုမျက်စိကဖမ်းယူအဲ့ဒါဟာပါတယ်နော်ရုပ်စွမ်းအား2မျိုးတစ်မျိုးကပါတယ်နော်ယူပါယုံဤစွမ်းအားနောက်တစ်ခုကပါတယ်နော်စက္ခုပတာရခေါ်သောမျက်စိအကြည့်ဤစွမ်းအားအဲ့ဒီစက္ခုပတာရခေါ်တဲ့မျက်စိအကြည့်စွမ်းအားဟာတဲ့အလင်းနဲ့ထိတိုင်းထိတိုင်းဒီမျက်စိကလျှက်စစ်တတ်ထုတ်ပေးနိုင်တဲ့စွမ်းအားနော်အဲ့ဒီစွမ်းအားဟာအလွန်ထူးပဲတဲ့နော်အလင်းနဲ့ထိတာနဲ့ဘာထွက်လာရောလျှက်စစ်စွမ်းအားအဲ့ဒီလျှက်စစ်စွမ်းအားထွက်လာမှာတဲ့စိတ်ကလေးကပါတယ်နော်မြင်ကိစ္စကိုဆောင်ရွက်နိုင်တယ်မြင်ကိစ္စကိုစိတ်ကလေးကဆောင်ရွက်တော့ဘာနဲ့ဆောင်ရွက်တာလဲမြင်သိအားစိတ်ရဲ့အားကပါတယ်နော်မြင်သိအားမြင်ကိစ္စကိုဆောင်ရွက်လို့မြင်သိအားကြာကိစ္စကိုဆောင်ရွက်ရင်ကြာတိအားအဲ့တော့ဘာအားတော့တိအားဘုသူရဲ့အားတော့စိတ်ရဲ့အားအဲ့ဒီအလုံးလုံးပုံအဲ့ဒီမှားတဲ့ဒီကပြတဲ့ဟာကအဲ့ဒီစက်နဲ့တူတဲ့ကင်မရာနဲ့တူတဲ့မျက်လုံးအကြောင်းလည်းပြောပါတယ်တဲ့နော်နောက်ပြီးတော့အဲ့ဒီမြင်တိအားခေါ်ရပါတယ်နော်စိတ်အကြောင်းစိတ်ဆိုတော့စိတ်ဟာပါဖြစ်တယ်စွမ်းအားရှိတယ်အဲ့ဒီစွမ်းအားဟာတိအားလည်းရှိတယ်တဲ့ပြီးတော့ပါတယ်မှတ်အားလည်းရှိတယ်တိအားမှတ်အားများအပြင်းနဲ့ဘာလဲပါပါသေးတုံးတဲ့သူကစွမ်းဆောင်နိုင်တဲ့ဒီတီထွင်နိုင်တဲ့ပါတယ်နော်စွမ်းအားလည်းပဲဒီနန္ဒတ်မှာရှိတယ်တဲ့အဲ့ဒီစွမ်းအားကတော့ဘုသူ့မှာသာရှိတာတုံးတဲ့လူမာလာရှိရအဲ့ဒီနန်စွမ်းအားဟာကင်မရာနဲ့မတူတဲ့အချက်ကတဲ့အခုပကြီးဆရာဟုတ်ကဲ့လားပကြီးဆရာကသူမြင်ထားတဲ့မြင်ကွင်းကိုသူကြည့်လိုက်တယ်ကြည့်လိုက်တဲ့အခါကင်မရာကဖမ်းယူတယ်လို့အရေးပုံကိုလည်းသူဖမ်းနိုင်တယ်ဖမ်းပြီးတော့သူမျက်လုံးလေးနဲ့မြင်ထားတာကိုပြန်ပြီးတော့ပကြီးကအဖြစ်နဲ့ပြန်ဆွဲတယ်ဟုတ်ကဲ့လား
สวยเลยขาดจารอที่ยูยูมีอะไรเส้นยูบายูเกิดตู้เย่อนุปยัญญาปจิปยัญญาเนี่ยที่กาจัดตะคุปยามบิดว่าแบบนี้ถ้าบอลอะไรถ้าบอลอะไรกาจัดจารอประตูอัลลูกไปได้รู้สิสุดอสิมาปานีเรสว่างอากาลูกไปได้ไอ้ดอกตู้ก็ปจีเสียปจีเสียยังอัตปิญญาฮะกล้องรากะพันนายได้ปูลงยุ่ยพันดีนายเนี่ยอายุเชนนายเนี่ยเนาะเอราดีฮะเดี๋ยวบาร์เรื่องมีกิจสารเนี่ยปัตเตยุ่ยลูกดีลูกนี่ละเดี๋ยวมิมิรุกูไรเนี่ยนิจเนี่ยอันเนี่ยพวกขยิมมากิจสารอวาวะสาวยนี่ละพอดีมีสิ่งนั้นลงกูพูดบิดอมีนี่ได้บาร์เรื่องมีนส่วนอ่ะมีนส่วนอ่ะกูมีบิวบิดอมาบาร์เลวาร์เอาลูกดีลูกด่าเอรีลูกดบกูเด็ดติดชาจัดตีมาบาร์เลวลุนี่ด่ารู้เนี่ยเลนดัดดีลวลุนี่เร่ฮักกันละบิดอบาร์เรื่องมีสิ่งมาสิ่งนี่เร่สักคู่ปัตตาราเย่ด่าอาริกาเล่อารมณ์นี่เร่ปีโรบาร์เร่นั่นดัดมาปานี่เร่ตีอาร์ตุเล่อารมณ์นี่เร่นับดอกพันดินไหนเน่สว่างอาเล่นั่นดักกัดทุกปีเร่นะเอริดบอร์รีฮาร์เขาดีเก้อารมณ์นี่ราบาลุทีลูบิริโอเนจิไลโตปูยุ่ยทินินชาชาตบ่าวาลุงังโกตีลาเด้ตบาวะลุงงานกูตีลาเอาจี้ย่าราบาเร่รู้งงๆเรียกมักแค่เรกิจสามาเมียนงามเย็นเด้ลูกเมียนแบบเสียดอ่ะทิ้งไปพอเลยเมียนงามเย็นเด้ลูกไปลูกทิ้งไปพอรู้งามเย็นเด้งามเย็นเด้งาตีเด้ลูกทิ้งไปพอเลยตบาวะนี่อากูจะเห็นลุลุนี่เลยเล่นอารีมีสีอารีเขาก็เล่นนังอารีลุลุปงกัวกัวพี่อาพี่อาตีลายเนี่ยทบ่าวอาหมันเนี่ยงามเย็นเนี่ยสุเรจจงจีมุเนี่ยนักขู่มาดูว่ากัวพี่อาว่าเลยเขาก็เล่นกัวพี่อาอยากมากระบาลเนี่ยบ้านเนี่ยงามเย็นเนี่ยลุยงนี่เลยจงจีมุอาทบ่ายเนี่ยทบ่าวเดียร์เลยอารมณ์ลงนี่ลูกยังกิจสาระผิดด่าลูกที่อะไรไปงั้นไปอะไรนักขู่กัวกัวพยาพยาตีมาตบ่าวอาหมังกูตีอะไรกูเดียมยาบัวมยาอัดทุกดาทีอดาดากระต่ายงูจีบีโรชุมาบัวมยาเรศุระมีงกิจสารเนอารมณ์ลงบีโรเสกูเลเจนนาเอาไงล่ะสิ่งกูเลี้ยงเนี่ยข้าจะรู้บางกิจสัตว์ตรงนู้นมีงกิจสัตว์ฮักว่าล่ะไอ้มีงกิจสัตว์สุราฮะเบลุลุลุนิวาเรสุเรอชีกันตัวกูเลติบูฮักว่ามีงกิจสัตว์ลุลุนิเรสุราฮะเส้นอายุงเลสิมาบีบวาเรมีสิจีอาเลกาวมาสิ่งสุเรสิ่งลีอาเลติอาปามามีงกิจสัตว์กะผิดอ่ะเอริตบ่าวอะไรกูกูกูพยายามติดไหนบุอัดด้วยที่กรรมฐานเตียกูปวามยายาละอาชีการติดพิมาปวามยายาละฮักว่าอะไรจันทร์รู้กูจีจาวของดูမျက်စိနော်အဲ့ဒီမျက်စိနှလုံးကနော်အဲ့ဒါမျက်စိဟာတကယ်ရင်းတော့ခလဲကောင်ကနော်ကျွန်တော်တို့မျက်စိရဲ့တငယ်အိမ်ဟောတာမျက်စိကိုတဲ့အထောက်ကူပေးနေတဲ့သွေးကြောအဲ့ဒီသွေးကြောတွေကအစာအာဟာရဓာတ်နဲ့အောက်ဆီဂျင်ဓာတ်တို့နော်မျက်လုံးကြီးတစ်ခုလုံးအလုံးလုံးနိုင်အောင်တဲ့ဟောဒီသွေးကြောတွေကအထောက်အပံ့ပေးလို့မျက်လုံးကြီးကရှင်းတာမျက်လုံးကြီးကဘာဖြစ်တော့ရှင်းတာမျက်လုံးရှင်းအောင်ဘာကထောက်ပံ့နော်သွေးထဲမှာပါတဲ့အာဟာရဓာတ်နဲ့အောက်ဆီဂျင်ဓာတ်ကထောက်ပံ့ပေးလို့ဟောဒီမျက်လုံးကြီးတွေရှိတဲ့ပစ္စည်းတွေကရှင်းနေတာကလပ်စီခေါ်တဲ့ကလပ်ပတွေကရှင်းတာရှင်းလို့ဘာကိစ္စကိုလုပ်နိုင်တာတို့ညင်ကိစ္စကိုလုပ်နိုင်တာအေး
this amazing organ era ga along thu san ne di kotha ta era ti saut tha bung ne no ho ra ga man blue le myet long ain a twin ma shi ni de man blue thong lai phyat pi lo pya da de yo yo lu re lut de man blue lo be khong khong le no era ha tu ga ni pi lo myin kaisa ko adika saung ywe pe ni da The eyes of an artist. Next, on body atlas, or an object. Hello, I did look like Lucy. Hurry, me alone, no longer. I don't know. The Niyan, the Niyama, two, whom you need, no? Though I don't know who Pubong be rock, me and Kisago, somewhere be near the gate of me alone, the lonesy, yeah, but I don't. I mean, art a cozy, oh, be what it, no? But guy who makes all the camera. Camera ga ba de lo. Ayuk pung go tu a phan nai ne. Ti ai ayuk pung go phan nai ne a lou ne. No, myesi ma si de myin saik ga lout de a lou kwa de. Da ha daga yi phon lai do ba de lo. Di a ko ren go myin gwin ni go myin ne. No. Ai myin gwin ni ma di ayuk ga อยู่กาเซียนนี่ปิรปิสิเลดูฉะทาเรติติอมิวๆฉะทาเรเนาะเอริญัสสีอ่ะเอริญินกวินโกตุจี้บาเรจี้เดคาฮอริอเนวายเลกเนาะตะเงไอ้ตะเงไอ้ขอเรปิโปตะกาปอกเลแคมราตะกาเลเนี่ยตะวะจิอตุรุบาเตตุแท้โกอเปญยาสิเดยองเปญเนียบาဖြစ်ตรงวินลาเรเตวินลาเดคาจารอเอริญัสสีเนี่ยกริยาเนี่ยตุอเส้นเนี่ยตุအလုတ်တွေလုတ်ပါတယ်အဲ့တော့အဲ့ဒါဟာမျက်စိထဲမှာထင်းနေတဲ့ပါတယ်တော့အယုတ်ကားလေးနော်သူကဖမ်းလိုက်တာဒီအယုတ်ကားလေးတွေကိုတဲ့ယူပါယုံလေးတွေကိုသူ့အပိုင်းနဲ့သူမြင်ပါတယ်တဲ့နော်အခုမြင်နေတဲ့ယူပါယုံကတဘာဝယူပါယုံတဲ့အဲ့ဒီယူပါယုံကိုဖမ်းပြီးတော့ပါတယ်တော့ပကြီးဆရာကယူပါယုံအစ်စ်တစ်ခုပါလို့တော့ထပ်ပြီးတော့ဖန်ပြီးပေးတယ်เนาะအဲ့တော့ကင်မရာကဖန်တဲ့သဘောနဲ့ဒီပကြီးဆရာကဖန်တဲ့သဘောနှစ်ခု꽈သွားပါတယ်တဲ့ပကြီးဆရာကဖန်อยู่တဲ့ပြီးတော့တင်ပြနေတဲ့ယူပါယုံကစိတ်ရဲ့တည်ထောင်မှုစိတ်ရဲ့စွမ်းအားနဲ့เนาะပြနေတယ်လုတ်နေတာအဲ့ဒါမျက်လုံးလေးအဲ့ဒီမျက်လုံးလေးတဲ့ကတဲ့เนาะဟောဒီမြက်တောင်မိုးလေးတွေနဲ့ဒီမြက်ခန်းလေးတွေကစက္ကန့်ပိုင်းအတွင်းမှာကိုသူကလှုပ်နေအဲ့ဒီမျက်စိလေးတွေလှုပ်တာတဲ့မြက်တောင်ခတ်တာတဲ့เนาะအဲ့ဒီအလုတ်တွေလှုပ်နေတာဒီအလုတ်တွေမြင်ကိစ္စเนาะအဲ့တော့အဲ့ဒီမှာမြင်ကိစ္စကိုလှုပ်တဲ့မျက်လုံးလေးကမျက်ရည်လေးတွေကြကြလာအဲ့ဒီမျက်ရည်လေးတွေကြတော့မျက်စိကဒီအကြည်ရကလေးကိုမျက်ရည်နဲ့ဆေးဆေးပေးနေတာတဲ့နော် produce oil. This oil separates the water from the outside air to form a thin, smooth, unbroken film. It protects the whole exposed surface of the eye. အဲ့ဒီမျက်လုံးလေးကိုသူကကာကွယ်ပြီးတော့ပေးတယ်။မျက်ရည်လေးနဲ့မပြတ်ဆေးကြောပေးတယ်။မျက်ရည်ထဲမှာရေတက်တက်မဟုတ်ဘူးဓာတ်ပါတယ်။အဲ့ဒီဓာတ်စားများကဝင်လာတဲ့ပိုးမွှားများကိုလည်းပဲဖျက်ဆီးပေးတယ်။နော်အဲ့လိုဖျက်ဆီးပေးလို့မျက်လုံးလေးကအမြဲတမ်းတန့်ရှင်းတယ်။တန့်ရှင်းပြီးတော့မြင်ကိစ္စကိုဆောင်ရွက်နိုင်တယ်တဲ့။တဘာဝကင်မရာကရိုးရိုးလူလုတ်တဲ့ကင်မရာတဲ့အများကြီးခက်ခဲတယ်အဲ့လိုအမြဲတမ်းဆေးကြောပေးနေလို့မျက်လုံးလေးကကောင်းစွာမြင်ပါတယ်တဲ့နော် We blink so often our eyes are shut for almost half an hour each day အဲ့တော့ဒီလိုမျက်လုံးလေးဒီမျက်တောင်ခတ်တာအလွန်အချိန်မြင့်နေသို့တော်လည်းပဲမျက်တောင်ခတ်တဲ့အချိန်အားလုံးကိုနေနိုးနေတဲ့အချိန်မှာပေါင်းကြည့်လိုက်ရင်เนี่ยမ
มตตาขัดแต่เฉยอ่ะนายวะละเมียเด้เนาะ each eye is a ball เออตาမျက်လုံးတိုင်းမျက်လုံးတိုင်းဟာတဲ့ဘောလုံးလေးလိုအလုံးလေးပါတဲ့နော် That weighs a quarter of an ounce အဲ့တော့အဲ့ဒီဟာအခုဘေးကနေပြီးတော့မျက်လုံးကိုဝန်းရံထားတဲ့ကြွက်သားတွေမျက်လုံးကိုလဲဝဲလျာစောင်းပြီးတော့ကြည့်နိုင်အောင်အထက်အောက်မော့ပြီးတော့ငုံပြီးတော့ကြည့်ဖို့အတွက်မျက်လုံးလေးကိုတဲ့ဝိုင်းထုံချုပ်ထားတဲ့ကြွက်သားနော်အဲ့ဒီကြွက်သားလေးကသေချာကြည့်အဲ့တော့ဒါကအထက်ကိုမော့အောင်ဆွဲတင်တာဒါကအောက်ကိုမြင်အောင်ဆွဲတင်တာဒါကလက်ဝဲကိုပြောင်းအောင်ဒါကလက်ရကိုစောင်းအောင်သူ့ဟာနဲ့သူတဲ့တဘာဝဒီမျက်လုံးကိုထိမ့်ချုပ်ထားတဲ့ကြွက်သားတွေတဲ့သူတို့ six muscles there's even a pair that can twist it just a little The complex process of vision starts here. Light enters the eye through a transparent window in the eyeball. အိမ်မှာအဒီဦးရင်းနဲ့မှန်အကြည့်လေးတွေကဒီသွားအလင်းအားလေးတွေကဝင်လာအလင်းအားလေးတွေဝင်လာတော့ဒါမှန်အကြည့်လေးမှန်ကြည့်လေးရဲ့နောက်ကနေပြီးတော့မျက်စိအရေးကြီးအဲ့ဒီမျက်စိအရေးကြီးရဲ့နောက်ကမှဟောတာဒီဦးရင်းမှန်ဘလူးနော်မှန်ဘလူးလေးရဲ့နောက်ကမှမျက်စိအရည်အပြည့်အဲ့ဒီအရည်အပြည့်ရဲ့နောက်မှမှဒီမြင်အောင်ဆောင်ရွက်ပေးတဲ့စက္ခုပတာရခေါ်တဲ့အကြည်ယုတ်အဲ့တော့သူ့အပိုင်းလေးနဲ့သူကန္တကြည့်ပါအဲ့ဒါအပောက်ကလေးကဝင်လာနော်အဲ့ဒီဝင်လာတဲ့အပောက်ကလေးတွေကအလင်းလေးတွေကနော်အလင်းလေးတွေကဒီမျက်လုံးမှာရှိတဲ့กิริยาฤอสิ้นสิ้นဖြတ်သွားအဲ့ဒါကြီးอ่ะမျက်လုံးကိုဝန်းရံထားတဲ့เนาะအေးအမေးပါအဲ့တော့အဲ့ဒါလေးတွေကသူ့ရဲ့ classic လေးတွေနဲ့သူတိဆောက်ထားတာ cell ခေါ်တဲ့ classic လေးတွေကမျက်စိဖြစ်ဖို့အတွက်သူတို့ကဝိုင်းဝန်းပြီးတော့တိဆောက်ထားတာTo focus sharply, the outer surface of the cornea must be absolutely smooth. To correct any slight unevenness in the outer layer of cells, the oily surface film ensures a smooth finish. Tiny blood vessels supply... เอราเลียตุยจอเลียเอริตุยจอเลียกาเรดีตุยအဒီဥလေးတွေကအောက်ဆီဂျင်သဲလာတယ်။သွေးရည်ကြီးလေးတွေကအာဟာရဓာတ်သဲလာတယ်။အဲ့ဒီအောက်ဆီဂျင်နဲ့အာဟာရဓာတ်ကိုဟောဒီမျက်လုံးမှာရှိနေတဲ့ glass ကြီးတွေနော်ဆဲလေးတွေကိုသူတို့ကပေးရပါတယ်။သူတို့ကဒီဩဇာဓာတ်အာဟာရဓာတ်နဲ့ဒီအောက်ဆီဂျင်ဓာတ်ကိုရမှသူတို့ရှင်တာတဲ့။အဲ့ဒီ glass ကြီးလေးတွေရှင်မှမြင်ကိစ္စကိုဆောင်ရွက်နိုင်တာပါSo beyond that, we have a clear window to the outside world. အမြင်လောကနဲ့ဆက်နိုင်ဖို့အတွက်တကားပေါက်ကလေးဖွင့်ထားရတယ်. We encounter that most distinctive feature of any eye, the iris. Named for the goddess of the rainbow, the iris is a rich panoply of color and texture. The colors are inherited, but because they don't reflect how the eye works, the fine details can vary greatly.It's a mark of your identity, with patterns of lines and flecks that are as unique and personal as a fingerprint. Under the microscope, the iris is a mark of modern art. ဲ့ဒါကိုမံဘလူးနဲ့ကြည့်လိုက်တဲ့အခါအခုတီဆောက်ထားတဲ့အဲ့ဒီတကားပေါက်ကလေးအဖွင့်အပိတ်အကျဉ်းအကျယ်လှုပ်ပေးနေတဲ့ iris လေးရဲ့အနေထား But it also serves အဲ့ဒီဟာလေးကအပောက်ကလေးကကျင်းလိုက်ကျဲလိုက်အလင်းရောင်များရင်ကျင်းသွားတယ်အလင်းရောင်နည်းရင်ကျဲလာတယ်တဘာဝတရားကလုပ်ပေးထားပါတယ် Look through an enlarged pupil and only part of the view is shot အဲ့တော့အခုမြင်ရတဲ့ယူပါယုံကိုသေးသေးချာချာထင်းထင်းချာချာမြင်အောင်နဲ့ဒီတကားပောက်ကလေးကအကျဲအကျဉ်းကျင်းလိုက်ချဲလိုက်လုပ်ပေးတယ်
เลี้ยงอันนี้ถ้าไรได้เมื่อเร็วนี้ตะคุลงูดองไล่พิจารณาพิจารณาได้แต่ก็ชีตรงเอาเวลาเลี้ยงเวเนี่ยมันได้อจีอยู่เรื่องมันจีเลยไอ้ที่อจีนักก็มายีจีเนี่ยยีจีเนี่ยยีนักก็มากูว่าตีหัวเนี่ยมันบลูไอ้ที่มันบลูเลี้ยงดองไล่พิจารณาพิจารณาได้มันบลูยันนักก็มาเด็กค่ะตัวเล็กอจีเว้ยตัวโตตัวดีอ่ะจีเยี่ยขอได้ตัวอภิเอี้ยตัวปูมีอาวาเร่ตัวพี่อ่ะพี่ว่ามาเล่นไล่ลีเรียลายาเร่เล่นไล่ลีเรียอ่ะเดี๋ยวหอยมีเล่นนี้ตะคุลงูวิญญาณท่าเร่เอ็กต้องดัดสีเร่เอริมาเร่หอยดีดีเล่นลีเรียผ่านไหนเนี่ยอัตตะเวดีนาลูกขอเร่เอริมาสักคู่ปตาราสีเร่สักคู่ปตาราลูกขอเร่จีตบวูผ่านเนี่ยอาเรียที่นาวไปตะคุลงมาเปลี่ยนนั่นตีนี่เร่ตัวโตตะเคอลุลุเดเนียเลียหอยเนียเลียโฟเบียไอ้ที่โฟเบียส่วนเนี่ยมาสักคู่ปตาราลูกขอเรียนจีคลาสสิลีสูเวปิโรลูลูลูไอ้ที่เนี่ยก็มีกิจกรรมสังเกตไปเลยไอ้ที่มาตีสาวทาร์เรคลาสสิลีเนี่ยปงดานนันไลลูคลาสสิ่งนั้นมีอุศิเร่ดีคลาสสิลีทำมีอ่ะดีกระโดดลีดีสักคู่กระโดดลีดีลูกพาลูกคนขอเรียนกระโดดลีปงดานนันสิระทำมีตุ๊กช่องเลยลูซี่ดาตะမျိုးไอ้2မျိုးกระโดดเนี่ยตันตันตูเนี่ยคลาสซีก็ไอ้สิ่งอนิอวาปยาโขวยจาပြီးတော့ထုတ်ပေးတယ်ခေါ်ဒီตุ๊กช่องလို့ဟာလေးတွေကအဖြူနဲ့အမဲကိုခွဲကြပြီးတော့ထုတ်ပေးတယ်သူတို့ကအဲ့ဒီနားမှာစူးနေတဲ့နေရာလေးကိုဖိုဘီယာခေါ်တယ်အဲ့ဒီဖိုဘီယာလို့ခေါ်တဲ့ဟာလေးကသက္ခုပတာရပါသူ့ရဲ့အဝိုင်းလေးဟာအချင်းကဒီကျွန်တော်တို့သုံးတဲ့မြင်းတန်လေးမှာပါတယ်မီလီမီတာရဲ့တဝက် 0.5 မီလီမီတာလောက်ပဲရှည်တဲ့အဝိုင်းလေးအဝိုင်းရဲ့အချင်းကဘယ်လောက်လဲလို့ 0.5 မီလီမီတာအဲ့ဒီအဝိုင်းလေးကိုဖိုဘီယာခေါ်တယ်အဲ့ဒါဟာသက္ခုပတာရခေါ်တဲ့မျက်စိဤအကြည်ကိစ္စနော်လောက်တာသူကဘာလုပ်နိုင်တာတော့ဝင်လာတဲ့အလင်းလှိုင်းနေအလင်းနဲ့ဖြိတာနဲ့တပြိုင်နဲ့သူတို့ကသူတို့ထဲမှာရှိတဲ့ ကလပ်စီလေးတွေကချက်ချင်းတပြောင်းလဲတယ်တပြောင်းလဲတဲ့သဘောရှိလို့သူတို့ကိုအလင်းနဲ့ဖြိတိုင်းဖြိတိုင်းတပြောင်းလို့သူတို့ photo sensitive cell ခေါ်တယ်သူတို့ကတပြောင်းလဲရုံတုံကောင်တပြောင်းလဲတာနဲ့တပြိုင်နဲ့သူတို့ကပါထုတ်ပေးတော့တရားစစ်တပ်ထုတ်ပေးတယ်ဝင်လာတာကအလင်းတပ်ပါတဲ့သူကပြောင်းပြလိုက်တာကလျှက်စစ်ပါအဲ့ဒီလျှက်စစ်တာအားရဟောရဓာတ်ကျော်နော်ဟောဒီဓာတ်ကျော်ကို optic nerve လို့ခေါ်ပါတယ်သူ့ထဲကဘာတွေစီးသွားတုံးလျှက်စစ်တက်တွေစီးသွားတယ်ဘယ်ကိုသွားတာတုံးအုံနှောက်ရဲ့နောက်ပိုင်းမှာရှိနေတဲ့မြင်ကိစ္စကိုဆောင်ရွက်ပြီးတဲ့အပိုင်းကိုဟောဒီလျှက်စစ်တက်တွေသွားမှနောက်ပိုင်းကနေပြီးတော့မြင်ကိစ္စကိုဆောင်ရွက်ပေးတာအဲ့ဒီရောက်မှမြင်စိတ်ဖြစ်တာဒီကရိယာကြီးတစ်ခုလုံးကဘာနဲ့တူတော့ကင်မရာနဲ့တူတယ်အခုရိုက်နေတဲ့ကင်မရာဟာတဲ့ဟောဒီမျက်လုံးကြီးရဲ့သဘောသူပါလုပ်နိုင်နော်ဒီအစင်းယူပါယုံကိုဖမ်းနိုင်တယ်အလင်းတက်ကိုသူကဖမ်းနိုင်တယ်ဖမ်းပြီးတော့လိုတဲ့သက္ကုပ္ပာရလေးဘောကိုချပေးတယ်သက္ကုပ္ပာရလေးကအဲ့ဒီအလင်းရတာနဲ့တပြိုင်နဲ့မလုပ်ပြီးတော့အလင်းစွမ်းအားမှဒီလျှက်စစ်စွမ်းအားထုတ်ပြောင်းလဲပေးပါတယ်ဒါဟာမြင်ကိစ္စကိုဆောင်တာအာအဲ့ဒါအဟုတ်အလုံးလုံးနေတဲ့မျက်လုံးကဓာတ်ရည်လေးအဲသူတို့လှုပ်ကငေအဲအဲ့ဒီဓာတ်ရည်လေးတွေနော်သူတို့မျက်လုံးထဲမှာအလုတ်တွေလုံးနေစီးနေတာစီးနေတာSeeing from inside the eye, looking outward, this slightly yellow second lens hangs by fibers like the spokes of a wheel. အဲ့ဒီဘေးကဒီအပေါက်ကလေးကိုကျဲအောင်ကျင်းအောင်လုပ်ပေးနေတဲ့ iris နော်အဲ့ဒီတကားပေါက်ကလေးကဒီဥရင်းလေးတွေနဲ့ဒီကြက်သားလေးတွေနဲ့ကျဲအောင်လုပ်တယ်ကျင်းအောင်လုပ်တယ်ဒါလေးကလေအလင်းရောင်များရင်ကျင်းသွားတယ်အလင်းရောင်နဲ့ရင်ကျဲလာတယ်အဲ့ဒီကိစ္စကိုတဲ့နည်းနည်းနားလည်အောင်ပြောမယ်
อันเลี้ยงมียาเย็นแบบเชื่อจริงเนี่ยอันเลี้ยงเนยเกเรเอรักกูหากูหูอีมหูอีลูสั่งยิ่งเลยยาวาเร่ฮักกะระเปลือรุงยาอคาอาคาเนมะมาวนี่เลยคาเนมะพยาวในลีเดได้ทอนฮักกะระพยาวในลีกูทีเมียนลุงเย่บีนัดเทียนน้ำมาท้าฮักกะระไอ้พยาวในลีกูนัดเทียนอันนี้บีโรวีดวายเองမျက်စီရဲ့ဝင်တဲ့အလင်းစွမ်းအားကဘာဖြစ်တော့နေသွားတယ်ဖျောင်းနိုင်လေးကိုနှစ်ထင်းနဲ့ကတ်လိုက်ရင်အလင်းစွမ်းအားကမြားလာတယ်အဲ့ဒီခါကျတော့အခုပြောတဲ့တငဲအိမ်ခေါ်တဲ့အမဲလို့ပျောက်ကလေးဟာအလင်းရောင်နေသွားရင်သူကအလိုအလိုရဲလာတယ်အလင်းရောင်မြားလာရင်အလိုလိုကျင်းနေအဲ့ဒါဟာတဘာဝတရားဒီရုပ်ကလေးတွေဒီလိုဖြစ်အောင်နဲ့ဖယ်တဲ့ကလှုပ်ပေးတာတော့ပဋိသေဓေတေကလေးကလှုပ်ပေးတာပဋိသေဓေတေကလေးကလှုပ်ပေးတဲ့နေရာမှာဒီလောက်ပြည့်ပြည့်စုံစုံနဲ့တိမ်တိမ်မွေးမွေးလှုပ်ပေးတဲ့အကြောင်းရင်းကဘာတုံးကုတလကမ္မစွမ်းအားလူရဲ့ဗီဇာရုပ်ကိုတေကလေးကကရိယာအာလုံးဘာဖြစ်တုံးပြည့်စုံအောင်ဆောင်ရွက်ပေးတဲ့စွမ်းအားကိုဘာခေါ်လဲကုတလကမ္မစွမ်းအားအဲ့ဒီကုတလကမ္မစွမ်းအားဘလောက်ကောင်းနေဆိုတာကိုကြည့်ဒီအလင်းရောင်များရင်အလိုလျောက်ပဲဖြစ်သွားတာကျင်းသွားတယ်အလင်းရောင်နေရင်အလိုလျောက်ကျဲလာတယ်အဲ့ဒီကိုမျက်စီတွေကရှိတဲ့ဒီတငယ်အိမ်လေးကျဲချင်းကျင်းချင်းအလုတ်လုံနေမှန်ကိုကိုယ်တိုင်ကမသိပါတဲ့တဘာဝအတိုင်းတဘာဝဆိုတာပါတယ်တိဆောက်ပေးထားတဲ့မျက်စီရဲ့တဘာဝအဲ့ဒီလိုတိဆောက်ပေးတာဘယ်သူကတိဆောက်ပေးလိုက်တာတော့ကံစွမ်းအားအဲ့ဒါလောက်ထီအောင်ကံစွမ်းအားဟာပြည့်ပြည့်စုံစုံအကျိုးပြုတယ်အသေးစိတ်ပါအထောက်အပံ့ပေးနေပါတယ်ဒါတွေကိုအဟုတ်မြင်မှသိတာပါ And that muscle can sneeze အဲ့ဒီမှာမှန်ဘလူးလေးပေးရခொနည်းပြောတဲ့ကြွက်သားတွေကြွက်သားတွေကအောက်ကိုဆွဲအထက်ကိုဆွဲရင်မျက်လုံးဒီမှန်ဘလူးလေးကတန်းသွားဟိုတဲ့နဲ့ပြန့်သွားတယ်ကျော်လိုက်ရင်မမလူကြီးကခုံးနေအဲ့ဒီအခုံးအပြန်ကဘာလုပ်တာလဲသိလားကြီးလိုက်တဲ့မျက်စိကအဝေးလည်းကြီးတယ်အနီးလည်းကြီးတယ်ဟုတ်ကဲ့အဲ့ဒီအနီးအဝေးမှာတဲ့ကျလာတဲ့ဟာလေးကို focal point ခေါ်တယ်နော်အဲ့ဒီအမလင်းရောင်လေးတွေဘာလုပ်တာလဲစုတဲ့ဟာအဲ့ဒီစုတဲ့ဟာကဟိုးအဝေးကြီးကလာတဲ့အခါ focal point ကနီးတယ်အနည်းရောက်လာတဲ့အခါ focal point ကဝေးတယ်သို့တော်လိုရင်လိုတဲ့နေရာအတိုင်းရောက်အောင်ဒီမျက်စိမှာရှိတဲ့မှန်ဘလူးကလှုပ်ပေးတယ်လှုပ်ပေးတော့ဘယ်လိုကြည့်ကြည့်အဝေးကရှိတဲ့ဟာလန်းကြည့်လဲပဲမြင်တယ်ဒီစလုံးလေးတွေဖတ်လဲပဲမြင်တယ်ဘယ်သူလှုပ်ပေးလို့မှန်ဘလူးလှုပ်ပေးလို့မှန်ဘလူးမှာဘယ်သူတွေပါတော့ကြွက်သားတွေအဲ့ဒီကြွက်သားတွေကလှုပ်တဲ့အလုပ်လိုက်အလုပ်ကဘယ်ကလှုပ်ပေးနေတာစိတ်ကလုတ်တာစိတ်ကလုတ်တာကိုဘယ်သူကနေပြီးတော့တာဝန်ခံဆောင်ရွက်တုံးကြွက်သားတွေကကြွက်သားတွေကအလုပ်လုပ်နေအောင်ကြွက်သားတွေနဲ့ဆက်ထားတဲ့ဗားတွေတုံးဓာကျော်တွေဓာကျော်တွေကဆွဲလိုက်လို့ရှိရင်ဟောဒီကြွက်သားလေးတွေကတင့်သွားတင်းတာနဲ့တူကြိုင်နဲ့မှန်ဘူးလေးကပြန့်သွားပြန့်သွားလို့ရှိရင်အဝေးကိုမြင်တယ်တခါလျှော့လိုက်တာနဲ့တူကြိုင်နဲ့မှန်ဘူးလေးကခုံသွားခုံသွားရင်အနည်းပစ္စည်းကိုမြင်တယ်အဲ့လောက်ထီအောင်တဘာဝတွေပြည့်စုံအောင်တတ်ဆင်ပေးထားတာเนาะ The lens must become more curved and thicker if we're to see nearby objects in focus အဲ့တော့အနည်းရောအဝေးရောကြည့်နိုင်အောင်ဒါအနည်းမှကြည့်နေတာကိုအတွင်းထဲမှာရောက်တော့သူကဒီဟာလေးတွေเนาะ So get inside the lens begin to die off အဲ့တော့အဲ့ဒီကလစီလေးတွေနဲ့မှန်ဘလူးကိုတည်ထားတာအဲ့ဒီမှန်ဘလူးတည်ထားတဲ့ထက်ကလစီလေးတွေကလည်းသူ့နေရာနဲ့သူသေးသေးချာချာလှုပ်ထားတာအဲ့တော့အဲ့ဒီမှာပကြီးဆရာကသူ့မျက်စီလေးတွေကမြင်တာတွေကိုသူကနေပြီးတော့ဗာလို့လို့ထပ်ပြီးတော့ဒီအယုတ်ကားဖြစ်အောင်ဟုတ်ကလားအယုတ်ကားဆိုတာဗာလို့တောင်ယူပါယုံအသစ်ဖြစ်အောင်ထပ်ပြီးတော့ဖန်တီးပေးတာအဲ့ဒီယူပါယုံအစ်စ်ဖြစ်အောင်လုပ်ပေးတာကဘယ်သူကလုပ်ပေးတာလဲစိတ်ကလုပ်ပေးရတာเนาะအဲ့ဒီလောက်ဖြစ်အောင်ねစွမ်းအားအမျိုးမျိုးနဲ့လူခန္ဓာကလူရဲ့စိတ်ကအလုံးလုံးနေပါတယ်
เออเอายาวงูเล็ดูพันยาเร่ปุ่มบันตันงูเล็ดพันยาเร่เนาะเอรีฮามาเอายาวมาดูเร่อดีเร่ตะคุเนตะคุมาดูรากูมาดูเอาตัวแทบไปเร่เอาลงูเอาลงไล่เอาเชี่ยวเอาเชี่ยงไล่ตุ๊กหัวเนตุ๊กเร่When she looks at an object, the light bends at the front. Hello, you mean see there? You see there? What? Pandi le chi le jo, lin yang le ya, wen dua le, wen dua ro. But ma si ni le man chi le pia, pia biro ye chi le u pia, ye chi le u pia biro what? Man biro le u pia, man biro le u pia biro ma ye a bi gu pia, pia biro ma agu biro le what? Me si a chi fu ya le wo, ti lin da le ya, jia dua.จ้าตัวเราเอริอเลนเนี่ยมาบ้านนี่เลยฟูดงคอเรบาร์เลยอเลนส่วนอาเอราลีรีกาฮอริเทียสิเดคลาสีเนาะคลาสีจะเซคูปตาราพี่องตีสาวทาร์เรคลาสีเอริคลาสีรีเดมาปุ่มน้ำมิวน้ำมิวอะไรมั้งอคงน้ำมิวอะดอกช่องไอ้เนี่ยมาอคงรีรีกาบาเลวบีร์อะไรมั้งอายองเซนเซนีวับยาวทบีเดเนาะแล้ววิวาบาลเรื่องช่องนี้ดีอ่ะผิวแม่ทุบไปเลยเอ๊ะดีกิจสาวเนี่ยเนี่ยทับยอมแม่เลยเนาะแต่กูจะบอกว่าแต่ลุงลุงนี่เนาะกูมีสิ่งอะไรไว้ก่อนเนาะจีไรแต่จีไรแต่มาเพื่อนมีเนี่ยมีเนี่ยสุรินี่มาเซิงเลยเซิงมาตีเลยมีเนี่ยมีมันตีเลยแต่บ้ามาทุกข์ทำมือลุกเทมบาร์เลยตัวเลยเว้ยกูลุกลุไรมาฟูเลยเนาะสักครู่ปดาราตีสาวมุมาปฏิดริเตเรกาอันเนลาเรลูริสิเดฮะก่อนเอราพาเรื่องตัวเองคนนี้เปลี่ยนอะคงลีริกโรลีริเนตูเรกุงยีด้วยกันเนลวะเนลวะเราแบบเชื่อว่าเซิงมันเลยตูมตีอันนี้มันเลยตูมตีเอริลูปกุริยามีเนาะมีเนี่ยตูว่าบาร์เรื่องอายังโอมาคุยนายมูเอริลูเรอไอ้ยาวมันมีเนี่ยปกุรีไอ้ยาวมันมีเนี่ยปกุรีกาลาบลายคอเอริลูเรอลูเดียมาแต่ยาวเราสิเอเอริมาทุเรศเชกับวาเรติยาละยาวจานเนี่ยไม่มามายาวจามีอากากาลาบลายไอ้ยีด้วยปูมีอาเรไม่มากาไอ้ยีด้วยเนเรเนาะเออเอริลูเรอแต่เดินลงดูบ้านเนี่ยยาระอภิวเมนเนเวนีตัวยาระดูเซนีวาบยาวมุติบุเฮากระเอริโรกูอากูมีสิลีพ้นไหลลูกเซมันตีเรมีมันตีเรลุยไหลดาลุทินนาเอหูปกุริจาระว่าเพียรมุติชาวเอริมาติชาบยันเล็ดดุยเซนดาปะปารุตีละเซนตีราเซมีนีตีรานีเวบาเยจิโอที่ลุทินเนมลาเอ้มรกามองตัวเรลูกีทีลำชัดต่อเมื่อสุยบาสิโอมีบ่อยมีบ่อยมีบ่อยสุรานุยายเนี่ยมองเงลูกาบาลูกนารุมีโอจีอาร์เฮจีลูกพี่นี่เรมีอันนี่เรลูกมีเงี้ยพากูมีนารุอันนี้ยังกูมีนามีมันตุตีเรพระเจ้าตีอารมณ์ที่ครอบงี้เรียกอันนี้ยังกูทุบพอบโยลูมีมันตียาระนิมันติรอบพี่ดงสิกะนักท่านีรากูอดีเวียนเนี่ยสิกะมโนวิญญ์ปากคอเลยอดวินสิกเอริอดวินสิกเนี่ยอันนี้กูมีเนี่ยสิกนักขุตัวอันนี้กูมีเนี่ยสิกปีมาปาร์เรนักกะเวนลาเรอดวินสิกะอดีเวียนเนี่ยเปลุเปียนไรได้รึยายามีพากูได้เวทุอภิญญาลุงอันนี้ยังกูชี้คำพิโรมโนวิญญาเปรูได้เวียนลุงยายามียายามีลุงตัวได้เวียนไรโดดตัดยามยาวพิเศษเอ็ดวินซิกาทับพิโรไปเลยลุงยายามีสุยมรกายูไปเลยลุงยายาลุงตัวพิโรลุงตัดยามยาวพิเศษต่อไปเลยดวินซิกาอเมนไปเลยสิกาอเมนไปเลยด้านเนี่ยดีชีราดีเลดีอับเรียอุปราลุงดีอุรินีไปเลยลุงเราเดี๋ยวเอริลูลูลูโรสิกเลียลูลูดากาอเมนเบเรสิกเอริอเมนเบเรสิกเลียวบาคอรุมมโนกามา
ไม่ไปได้สิกเลียบาร์มโนกรรมมามโนกรรมมากไม่ไปเลยมาเล็ดชิราบีอุเรนียะพระอุบาริบาริลูกเดมลาเอร่ากับบากรรมมารุกายกรรมมาบริเนบริเนเซนิรุมโนกรรมมาเนกายกรรมมาเนเอริลูลูลูเดเซจิวบาโครุกรรมมาวุตตาเอากันละกรรมมาวุตตาสุเรศกะบาบิลูเลียรุอเดียเวพอบีเรมโนวิญญาณยัดยาเมลุอดีเวเปียวไลลุตัวเสบียวลุลุดาสิบีลุลุดามีกิจการเนตัวยุ่ยมีนาลีกุลุบีรากาฮอรีพันเนยี่พันเนสกามีนาลีเวลุบีรามีดีเจกลีกุทับียววาลุดารุอดีเวโพระอดุนเจมโนวิญญาณนาวดเซนทับียวอเมนบีราเลมโนวิญญาณเอริลุเสบียวต้องเซลุลุมาอารมณ์ดีอะผิดด่าเลยเอาก่อนเราแก่ดีฮะท่านจีเราด่าเรดินาลูกเหรอสักคู่ปะตาระเราตัวเราตัวฮะเราเอริมีเลวมาสิเดตุมีเลวเงียสิเดตุเรงฮะดีเรดินาลีอะเนาะอันนี้ยังไม่เอาดิมีลูกนั่นลูกมีนั่นลูกนั่นลูกอันนี้บีบเอาไว้ลูกด่ารู้ปู่ปีเด็ดจ่อแต่ลูกอ่ะด่าจ่อเด็ดช่องแต่ลูกอ่ะด่าจ่อเด็ดช่องไอ้นักบูวังบีเพดว่าอะไรรู้ห้องน่าวอินน่าวใบฮักก็ล่ะออกซิบิเดลูกไอ้ที่จะเรียกอาจารย์นักบูวังบีรอเตรียมปู่ปีร่าเตรียมปู่ปีรอเดียวเว้นละเรยิ่งนักบูอาหูจารอบาเจรู้แต่ก็คู่เร่พิจารว่าเร่ specialized cells soak up light and turn what we see into a stream of electrical signals. เอราฮาร์เนี่ยไอ้ไอ้อัตตะกลีริเนาะไอ้อัตตะกลีริเนี่ยมา3หลัว3หลัวมาฮอดิอจียุคกูปี้เนี่ยญาลีอ่ะฮอฮอล่ะคนเนี่ยบอกได้แมสซีอิอจียุคโซราปี้เนี่ยดีอหลัวอหลัวนี้ตะคู่ลงอ่ะไม่รู้ไอ้อหลัวนี้เนี่ยพั่นปี้ญาลีอ่ะลาပြီးတော့สุเวနေတဲ့နေရာလေးဟာဗါတယ်လို့သက္ခုပတာရအခုခေတ်ကသူကဖိုးဘီယာခေါ်တယ်အဲ့ဒါလေးပြမယ်เนาะ The difference between sight and blindness. We don't have more light receptors than our people in the United States. Or in the space of a couple of postage stamps. There are two kinds of receptors mixed together in the world. အဲ့ဒီမာတဲ့ဒီဥရင်းလေးဟောတာဟောတာလေးတဲ့ကုန်းခေါ်တယ်ကုန်းလို့ဆိုတာကကတော့ပုံလေးတွေဒါအချောင်းလေးတွေက rod ခေါ်တယ်အဲ့ဒါဟာသူတို့ classy လေးတွေသက္ခုပတာရကိုတိဆောက်ထားတော့ classy ဤပုံသဏ္ဍာန်2မျိုးအဲ့ဒီ2မျိုးမှာဟောဒီကတော့ပုံလေးတွေကအစိမ့်အနီးအယောင်အပြာအဝါကိုဖြန့်ပေးခွဲကြပေးတယ်ဟောဒီအချောင်းလေးတွေကအဖြူအမဲကိုခွဲကြပေးတယ်ခေါင်းကြီးကပြောတဲ့ color blind ဆိုတဲ့ပုံကိုယ်တွေကအော်ဒီကုန်းခေါ်တဲ့ကတော့ပုံလေးတွေနည်းလို့အစိမ့်နဲ့အနီမခွဲနိုင်ဘူးအဲအဲဒီ color blind ကအဖြူနဲ့အမဲသာမြင်တော့တာအဲဒီရက်တီနာရဲ့အလဲကောင်မှာဒီဟာလေးတွေအဲအဲ့ဒါလေးကနည်းနည်းလေးခွဲပြီးတော့နေတာအဲ့ဒါဟာတဲ့ဒီရက်တီနာအားလုံးတွေကရှိတဲ့အူရင်းနေကလစီနော်ဒီထဲမှာလာစုနေတာအဲ့ဒီဟာအကုန်လုံးမြင်မြင်သမျှမြင်ကွင်းတွေကဟာတွေကိုအကုန်လုံးသူကဖမ်းပြီးတော့အသေးစိတ်ပြောနိုင်တယ်ဟာတဲ့အဲ့ဒီသက္ခုပတာရအဲ့ဒီသက္ကုပ္ပဒါရကမြင်တာကိုသူကထပ်ပြီးတော့အကျင့်ဆရာကထပ်ပြီးတော့ယူပါယုံအသစ်သူကမလုပ်တာရောဖန်တီးပေးတာယူပါယုံအသစ်ဖန်တီးပေးတာဟာဘသူကဖန်တီးပေးတာရောသူစွာအာစိတ်စွာအာနှင့်ကျွမ်းကျင်မှုအဲ့တော့ဒီကမြင်နေဆိုတာအလင်းရောင်ကအဲ့ဒီအလင်းရောင်ကနေကလာတဲ့အလင်းရောင်ပါNo. What we see is reflected light. เออကျွန်တော်တို့အခုမြင်နေဆိုတာရောင်ပြန်နေမြင်တာတဲ့เนาะ So the fruit appears yellow. ဒ
จะชัวอายาวอาวาแต่กูอะไรเวลาเรียนเลี้ยงนี่อย่าบารู้คำเอบยาเซิงวามอนีสุเรคนเนี่ยวที่แบบเราก็บารู้ขยันยาวเมเนียวอัปยายาวเซิงยาวอาวายาวลิมอยาวอันนี้ยาวดาหานี่ก็ลาเรียนเลี้ยงนี่ฮะยังเป็นคนตัวเนี่ยปูวางปีโรติชาวทาราYet we have only three distinct kinds of cones to cover them all. Hello, Niari. Ah, Lungu, Tua. A cone, Lung Tua, Navio. Who Just as three basic paints can be mixed to give an almost unknown. Ella, Habaji, Sayaga, Tu, a young age, Salade, Ha.ตูสัตว์เดียวเนี่ยตูเย่เนธาไลอวาอับยาโปเรไอริโปเรตัวบอลเวมยศีเรียชีเดปัตลารายุกาเลเวทีวุ้นลาเรฮาเลริโอตูฮันเนตูปูบองปิโยอายองเพียงสามเวปีเอ The dim light detectors the rods take over เอราฮักลาซิลีThe big cones are far outnumbered. Eric Lassili, Konya, Minkisa, who look with a cone corre, Grobum lady. The edge of our view is not just blurred, it has less color too. All of vision depends on chemical reactions inside the rod. Eric Minkisa, Aluha, Pebomati Darum, Tadu, Swan Aboma, Eric Lassili, Machine.สว่างอารีฮะตากูสาวยาปีอะไรเมียนอากูสาวยาปีนี่ล่ะเนาะเอ้าเมียสิยาเดนียาเดนียาพิสิเดคูอาพิสิเดคูเปียงตัวเลยเปียงตัวเลยค่ะแต่ก็เชิดกูเปียวเลยปงดันนางกูเปียวเลยตันทานาปิญญาปีรอมาบาร์เลยวันน่ะปิญญาเอราริกูตูรู้ว่าพอชาวปีรอมาอายาวเห็นเด็กว่าปงดันนางูเมียนาเมียนมาสิกลีเรียตีละเนาะแล้วดีเกมรากาโรชีเรียยหากูเมียงวิงูชีเรียได้พามาเร่เนาะเออเอริมาเรเมสิยาเนาะเอริวินลาเรฮาเลริโอตุเนียเนตุอภิอกลีริอัศินพิลาเอาตุวะปัจจิปัญญาเนสุเวปิราเรเอรากะเมสิเรกะอหุอลุลุนี่เรคลาสิลีริเอเอริยะถั่วลาเรลยัสสิสวนอากูเรชินีเรบาเรรุเลียสิดัจโจลีเรียสุปองปิรออุณหาวเยนาวไปงูปุปิยาบาเรเอริเอริมาเรดินาโคเรสักุปตาระกูไรงาอุณหาวอีสิบไปตะคูพิเนปาวินซาวยนีละอะไรฮะออปติกนับลูกคนเลยดัจโจเนาะเซคูดัจโจอะไรดัจโจเรียองค์นั้นเนี่ยเซคูปตาระกูเซปิดาระ The optic nerve is a million fibers thick เนี่ยอะไรฮะดัจโจเรียเนาะ Where the retina meets the optic nerve to make way for all those fibers the layer of rods and cones stops dead So this small circle in the retina is blind. ดีเนี่ยลงมือจีเนี่ยลงเงมาอาหายด้านเนี่ยออกซิเจนปีนี่ได้ตัวจริงอะอันนี้นะปาวินี่อะเอร่ากับเมสซี่กับเนาะดีเมสซี่มันมีเนี่ยปาวกลิชีเลยเอร่าเลโก้เลยดีโยโย่ลูกอะมันตีบุซิมามันตีบุตัวเราไอ้มันมีเนี่ยนี่อะไร blind spot เลโก้ตีดีช้าจะจีเรนี่เนี่ยเปลี่ยนเมื่อสิ่งดีเล่นยุ่งนักคู่เสียงเบี้ยวทองวิจิยแต่คู่เย่ทิพยาเลี้ยวมันมีมุมมันมีหน้าเป็นเนี่ยจ้าตัวลุงสโร blind spot เลยมันมีเนี่ยเนี่ยลิ้นเนี่ยเตะยาวด้วยเชิง
ม่เหมือนบุตลอดเลยตรุณคู่หาทีออปติกนาฟันนี่ปีไล่ไปတော့ทีออกซิมีเดียเลิกจ้ะတော့นคู่ป้องไล่တော့เปี่ยวเปี่ยวตัวว่าเลยเปี่ยวก็တော့ blind spot เนี่ยลูกมันผิดหรอThanks for the peak disappears. Its image is falling on the blind spot. Mm. It really is blind, but you may have to try harder to find it. Looking at the country scene with one eye, as we shift our gaze from one point to another, the blind spot is always there. တပြောက်ချင်းတပြောက်ချင်းကိုမြင်ကိစ္စဆောင်ရွက်တာအဲ့ဒီအပြောက်တွေအများကြီးအကုန်လုံးဆက်လိုက်တော်မှာတဲ့ဟောဒီမြင်ခွင့်ကြီးရဲ့လို့ဖြစ်တာသို့သောဆက်တာဟာကအလွန်မြန်နေဖဏကလည်းအလွန်မြန်နေအဲ့တော့ဘယ်လိုထင်နော်မြင်ခွင့်ကြီးတစ်ခုလုံးကိုတစ်ချိန်နဲ့မြင်တယ်လို့ထင်တာအလုံးလို့တော့ဘယ်လိုလဲတပြောက်စီတပြောက်စီဖမ်းနေဖမ်းပြီးတော့ဆက်ပြတယ်ဆက်ပြမှမြင်ကွင်းရဲ့လို့မြင်တာတို့တော့အဲ့ဒီအလုတ်ကအလွန်မြန်လွန်းလွန်းမြင်ကွင်းကြီးတစ်ခုလုံးကိုတစ်ချိန်ထဲမှာတယ်မြင်တယ်လို့မှတ်တာ Don't see it like this because a special function of our brain like a smart computer program is always guessing what's in that hole and filling it inOther programs in the brain help judge speed and distance. Hello, Eddie. I'm young. We live in Pampi. We are new. We are changing. We are new. How about that? Go on, Eddie. Just see the year. What are you? Look, Shamu. I'm new. I'm young. We live in Pampi. Distance is in this painting. Our illusion. It's flat. But our eyes can see three dimensions. Hey.အဲ့တော့မျက်စိကဘာကိုပါပြနိုင်တာတော့ဆိုရင်နဲ့အရာအနန္ဒုဒုကိုပါမျက်စိကဖမ်းပေးတယ်တဲ့ From the right and from the left. Our eyes also provide the brain with two images. But the brain has a program to combine them. အဲ့တော့အဲ့ဒီမှာမျက်လုံးနှလုံးကသူ့ကိစ္စနဲ့သူအာယုံတစ်ခုစီကိုပို့ပေးတာရူပါယုံတစ်ခုစီကိုမျက်စိတစ်ခုစီကပို့ပေးတာသို့သောနှစ်ခုကိုတွဲတဲ့အလုပ်ကအုံနောက်မှာရှိနေတဲ့ပစ္စည်းကလှုပ်ပေးတာနော်အဲ့ဒါဟာဟောဒါတစ်ဖက်ကလာတဲ့ရူပါယုံတဲလာတာဟောဒီဘက်ကလာတဲ့ဟာကရူပါယုံကိုတွဲလာအဲ့တော့နှစ်ခုစလုံးမျက်စိနှလုံးသလုံးကပေါင်းပြီးတော့ဒီဘက်ကိုလာဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုပေါင်းတဲ့ကိစ္စဟာတဲ့ဟောဒီ occipital လုတ်ထဲမှာပဲအလုံးလုံးတာနော်ကွာအဲ့တော့အဲ့ဒီမှာ image ခေါ်တဲ့အရိတ်ကနှစ်ခုမဟုတ်တော့ဘူးနှစ်ခုတည်းပေါင်းလိုက်တော့ပါဖြစ်သွားတယ်တစ်ခုတည်းဖြစ်တယ်ဘယ်သူပေါင်းတာတော့ electron တွေပေါင်းတာနော်အဲ့အဲ့တော့ဟောဒီ level ဘက်ကမျက်လုံးကပို့တာကအနည်းနဲ့လက်ရဘက်ကပါတယ်နော်အစိမ်းနဲ့မျက်လုံးနှလုံးကတလုံးသည်တလုံးသည်ကသူ့ဟာနဲ့သူပို့တော်လဲပဲသူတို့နှစ်ခုပါလို့ကြတာတော့ပူပေါင်း၍မြင်ကိစ္စကိုဆောင်ရွက်ခြင်းကြောင့်အရင်နှစ်ခုမမြင်တစ်ခုတည်းကိုပဲမြင်ပါတယ်ဒါဟာမျက်လုံးနှလုံးနဲ့အဲ့ဒီဒီဒီအာယုံကြောဆက်သွယ်နေဖို့နဲ့နော်အဲ့ဒါတွေဟာသူအလုံးလုံးနေတာကိုဒီအနုပညာတွေကသူတွင်းနေရပါလုံနေတာတော့မသိဘူးသူမြင်တာကိုသူကဟောဟောတာလေးကမြင်ကိစ္စကိုဆောင်ရွက်ပေးနေတယ် visual center အဲ့တော့သူအလှော်နဲ့သူနော်သူအလှော်နဲ့သူရဲ့အုံနောက်ကိုခွဲကြည့်လိုက်လို့ရှိရင်တဲ့ဟောဒီဟာလေးတွေကအဝေးအနီးကိုလည်းခွဲပြန်ပြပါတယ်တဲ့နော်နောက်ပြီးတော့ပါတယ်တော့ဒီပုံတန်တန်တန်ထာနာကိုလည်းပြပါတယ်အားလုံးပေါင်းလိုက်တဲ့အခါကျတော့မှဘာပေါ်လာတာလဲတန်ထာနာကိုပေါ်တယ်ပြီးတော့ပါတယ်အဝေးအနီးပေါ်တယ်တဲ့ပြီးတော့ပါတယ်အယောင်ကိုပါပေါ်တယ်အဲ့ဒီကျတော့အကုန်လုံးပါဖြစ်တယ်ပူပေါင်းဆောင်ရွက်တဲ့နေရာရောက်တာတဲ့ဟုတ်အဲ့ဒီမှာတဲ့လှုပ်ရှားမှုကိုဆောင်ရွက်ပေးတဲ့နေရာမှာလဲဒီအုံနောက်ရဲ့ကလပ်စည်းတွေကဆောင်ရွက်တာပါအဲ့တော့အကုန်လုံးပေါင်းလိုက်တော့နော်မြင်နေအဲ့ဒါဟာမျက်စိကလှည့်စားတဲ့သဘောတဲ့ဟောဒီဟာဟာတဲ့ကြည့်တဲ့လူတိုင်းတတိကံကိုမြင်နေတဲ့ဟုတ်ကဲ့လားတတိကံခေါ်တဲ့အနာသုံးဘက်ရှိတာကိုမြင်နေတော့တကယ်ဒီမှာတတိကံပါလား
มาป่าวมาป่าโดเลเวบาลียาพินิวตรีกันพินิเอร่าพาพิโอราลงพีลาจิมีจามีลุงมาเรอเมียร่างมัดทาเรบาเรติญญาติญญากะตรีกันลุซวยนี่เรหากูบาขอรุติญญาอุปาทานติญญาอุปาทานกะอห่มมะเป้บิเมลุเป้บิตะเกดุตูอะบาลาเปลี่ยนพี่รอပြေးရအဲ့ဥပါဒณะခန္ဓာဘာလို့တာတော့အတိပဲပြန်တာဟုတ်ကလားအခုတရိကမပါဘဲနဲ့သူကပါတော့တရိကလို့အတိပဲပြန်ပေးနေတယ်အဲ့ဒါဘာပြောတာတော့ဥပါဒံရဲ့သဘောဥပါဒံဟာဘာလို့ထွင်းနေဥပါဒံကဘာလို့တာတော့ထွင်းနေဘယ်လိုထွင်းတာတော့မြင်နေကြအတိုင်းသူကထုတ်ပြီးတော့အဲ့ဒီအကြောင်းလေးအရေးကြီးတယ်ဥပါဒံဟာအဟုတ်မြင်တာတဲ့သူမှတ်ထားတာကိုပြန်ပြီးတော့ပြောနေတာအဲ့တော့အဟုတ်မပါပြီမယ်လူဥပါဒံပြောတော့ဘာဖြစ်လာတော့အဟုတ်ဖြစ်လာတယ်ဥပါဒံကပါတယ်စိုးရဲနေတာအဲ့ဒါသေးချာသဘောပေါက်ဖို့ It's just an optical illusion ကဲအဲ့ဒီကြတော့ဟောနည်းနည်းလေးလှုပ်လိုက်တော့တဲ့ဟောဒီဒီအဲ့ဒီသုံးတတိကံဟာခုနှစ်နှုန်းကသုံးနာညီတတိကံအခုကြတော့နှစ်နာညီတတိကံဖြစ်သွားတယ်နော်အဲ့ဒီသဘောတွေကိုအလုလုတာဟာတဲ့ဘယ်သူအလုလုတာရောတင်ညုပါဒာနဲ့ခန္ဓာဥပါဒံကအဲ့လိုလုပေးတတ်ပါတယ်အဲ့ဒါကတဲ့လှုပ်ရှားနေတာကိုလှုပ်ရှားနေတာကိုမြင်အောင်လှုပ်တာအဟုတ်လှုပ်တာကအုံနောက်ထဲမှာရှိနေတဲ့အခုပြောတဲ့ဥပါဒံတွေကလုတ်ပေးနေတာเนาะ Even if the lighting changes dramatically အဲ့ဒီမှာအလင်းအပြောင်းရင်းနဲ့ဒီအဆင်းကယူပါယုံကလည်းပြောင်းပါတယ်တဲ့ While the eye and brain insist being orange is always orange Mixing with visual perception involves electrical signals passing to many different parts of the brain. Hello, I feel like that. Let us see. We register the color. No? Ascending will be there. Ascending will be at time, at time level. The power is ascending, be on fire. The retina picks up images in two. The brain fills in the blind spot and cleans up the picture. Hello, my name is...ငင်ကိစ္စကိုလောက်တာကတော့အရာအနံနှစ်ခုပဲရှိတယ်။သို့တော့အဲ့ဒီတည်းမှာဒုခေါ်တဲ့အဝေးအနီးအတိမ်အနက်ဓာတ်တွေဖြစ်လာအောင်မျက်စိကလှုပ်ပေးနိုင်တယ်။နောက်ကအုံနောက်ထဲမှာရှိနေတဲ့ visual center ကပြောင်းပေးလို့Our eyes see the ever-changing world around us through a filter of light. အဲ့တော့ကျွန်တော်ရဲ့ပဝန်းကျင်မှာရှိနေတဲ့ပစ္စည်းတွေပြောင်းတိုင်းပြောင်းတိုင်းဒီရူပယုံတွေကလည်းပဲပြောင်းနေပြောင်းတော့မြင်စိတ်ကလေးတွေကလည်းပဲပြောင်းနေIt does tell us most of what we need to know about the world around us. Okay, I must.But maybe most our vision is illusion. Yeah. အဲ့တော့အဲ့ဒီဟာကအခုလူတို့မှာရှိနေတယ်ပါတယ်နော်။သက္ခုပတာရလို့ခေါ်တယ်။မျက်စိအကြည်သက္ခုပတာရကိုထောက်ပံ့နေတာပါတယ်နော်။အလင်းစွမ်းအားအလင်းစွမ်းအားနဲ့သက္ခုပတာရကိုပူတွဲပြီးတော့မလုပ်ကြတာနော်။မြင်ကိစ္စကိုဆောင်ရွက်တယ်မြင်ကိစ္စကိုအဓိကဆောင်ရွက်ပြီးတာကဘယ်လိုလဲမြင်စိတ်မြင်စိတ်ထဲမှာပါတဲ့စွမ်းအားကဘာစွမ်းအားလဲတိစွမ်းအားတိစွမ်းအားဆိုတာရုပ်စွမ်းအားနဲ့မတူပါတိစွမ်းအားလည်းမကဘူးပါအားပါပေးလို့မှတ်စွမ်းအားလည်းပေးတယ်အဲ့ဒီမြင်အားတွေတိအားတွေမြင်တိအားတွေမြင်တာကိုမှတ်ထားတဲ့အားတွေဟာဒီတိုင်းမနေဘူးသူတို့ဘာလုပ်နေတာရောဒီတင်ညက်ခန္ဓာရဲ့မှာเนาะစိုးရနေတယ်တင်ညက်ခန္ဓာလို့ခေါ်ရပါတယ်နော်မှတ်ထားတဲ့အဖွဲရဲ့မှာဒီမြင်ထားတဲ့အစင်းယူပါယုံနေအယောင်နေပုံပန်းတဏ္ဍနေဒုရေတွေအားလုံးဘာဖြစ်နေတာရောစိုးရတယ်အဲ့ဒါကိုပါခေါ်တော့တင်ညာ
อุปาทานเอริลุซวยนี่มาบ่ผิดดอกเตียล่ะอต้องปิลุย่าราหอกล่ะอะกูสาอุกเลรีผัดไล่เดเอริสะลุงบงเลรีโหมีนาเนตะบไยเนกายิกะเวอตันถั่วตัดเดเอริลุถั่วไหนนาหาบ่ผิดลุรุงเอริอยู่ปายุงเลรีเนเอริอตันเนเอริอเดิเวเลรีโหเสร็จเสร็จท่าเดตะภาวะกะบ่ผิดนิซวยนี่ดิเอริอซวยมาไม่ปาลุสิยังบ่ผิดมัมมะมีบุมัมมะมียังจ้องตาบัวรุงกะงเงนิสสะตินไปถ่าได้ฮะฮะสามเวผีได้เฉิงที่ป้ามะล่ะยังผีโลไม่เอาเอ้อบาပြောราโตปัญญาก็ไม่ซวยโลปัญญุปาระเนโกไม่ยောက်โลสามเวผีနိုင်เน่สว่าบาหลุดราโตอุปาระเนขันธ์ก็ตึงไปมาหอกล่ะเออไอ้ตะบาวะนี่ฮะมิมิมาตะเกอหุชิโลอะกุโลปัญญาตัตติผิดล่ะราသို့တော်လည်းပဲဒီတဘာဝတွေဒီလိုအလုံးလုံးနေတာပါလားလို့ပညာအဖြစ်နဲ့သင်မပေးရင်ကိုကိုတိုင်းဘာကြောင့်ပညာတက်လာတယ်ဆိုတာကိုမခွဲခြားနိုင်ဘူးဟုတ်ကဲ့လားအခုပညာတက်တဲ့အကြောင်းကိုသိအောင်ဘယ်သူကလုပ်ပေးတာတော့မှတ်ထားတယ်တင်ညာကစွဲစွဲမြဲမြဲထိမ့်သိမ့်ထားလို့ဒီပညာကဘာလုပ်တာတော့မိမိမှာပါလာတာအဲ့တော့အဲ့ဒီမှာသူ့ line နဲ့သူတဲ့ပါတယ်နော်အစင်း line တွေကိုမှတ်ထားတာကတပိုင်းမြောက်များစွာသောအစင်းနေပုံသဏ္ဍာန်နေဟုတ်ကဲ့လားအဲ့ဓာတွေအယောင်နေနောက်ပြီးတော့အပန်းတွေကိုလည်းပါဖြစ်တော့မှတ်ထားတာအဲ့ဒီမြောက်များစွာသောမှတ်ထားတဲ့အမှတ်တရားဘာခေါ်တော့တင်ညာစွဲနေတာကိုဘာခေါ်တော့တင်ညာဥပါဒံသူတို့ကဘာလုပ်ပေးနေတာလဲအထောက်ပံ့ပေးတာအထောက်ပံ့ပေးမှပစ္စုပန်မှမြင်သောအစဉ်ပစ္စုပန်မှကြားသောအတန်ကိုအတိဘယ်ဖော်နိုင်တာအတိဘယ်ဖော်နိုင်မှအတိဘယ်တည်တာအတိဘယ်တည်ပြီးတော့မှဘာလုပ်ရမယ်ဆိုတာကိုဆုံးဖြတ်နိုင်တာတဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာစိတ်နဲ့ကိုယ်နဲ့ပူတွဲပြီးတော့အလုတ်တည်လုတ်ပုံเนี่ยဟုတ်ကဲ့အဲ့ဒီမှာဟောဒီအစင်းဆိုတဲ့ဟာကိုသဲလာတာကပါတယ်အလင်းစွမ်းအာမျက်စိမှာရှိနေတဲ့သက္ခုပတာရအကြည်ယုတ်ဤစွမ်းအာကပါတယ်အလင်းအာကိုဗာပြောင်းပေးတာလျှက်စစ်ပြောင်းပေးတယ်လျှက်စစ်စွမ်းအာထွက်မှဒီမျက်စိကအလုံးလုံးနိုင်တာအဲ့ဒီအလျှက်စစ်စွမ်းအာကဘုရုကိုထောက်ပံ့ပေးတာတော့မြင်သိစိတ်ကလေးကိုအထောက်ပံ့ပေးတာဟုတ်ကဲ့မြင်သိစိတ်ကလေးရလဲပါတယ်လို့စွမ်းအားသူကပါစွမ်းအားတို့နံစွမ်းအားအလင်းကပါစွမ်းအားတို့ရုပ်စွမ်းအားလျှက်စစ်ကရုပ်စွမ်းအားအလင်းစွမ်းအားနဲ့လျှက်စစ်စွမ်းအားဆိုတဲ့ရုပ်စွမ်းအားနှမျိုးကဘာကိုထောက်ပံ့လိုက်တာလဲမြင်သိစွမ်းအားကိုထောက်ပံ့ပေးတာအဲ့ဒီစကားလုံးလေးတွေကိုမှတ်ထားပါတယ်တော့စွမ်းအားတွေရုပ်စွမ်းအားနာမ်စွမ်းအားနာမ်စွမ်းအားကပါတော့မြင်သိအားကြားသိအားရုပ်စွမ်းအားတွေကပါတယ်အလင်းစွမ်းအားလျှက်စစ်စွမ်းအားအဟုတ်သူတို့ပါလို့တော့စွမ်းအားတွေအလုံးလုံးနေလို့မြင်ခြင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီမြင်ခြင်းဟာဒီတိုင်းထားလို့ရှိရင်ဒီယူပါယုံအမျိုးမျိုးနဲ့မြင်စိတ်အမျိုးမျိုးတွေဖြစ်နေတာတဲ့အခုလေ့ကျင့်ကလုပ်တယ်ဆိုတာပါတယ်လို့မြင်စိတ်အမျိုးမျိုးတွေကပါတယ်လို့ပုံတန်တန်တစ်ခုအယောင်တစ်မျိုးတွေမှာရင်မြင်၍အဲ့ဒီမြင်သိစိတ်ကလေးသည်စွဲစွဲမြဲမြဲဒီယူပါယုံနဲ့မြင်သိစိတ်ကလေးကပ်ပြီးတော့တည်တဲ့အလုတ်ကိုလုံနိုင်အောင်ပါလုပ်တာတော့လေ့ကျင့်ခန်းလုပ်တယ်အဲ့ဒီလေ့ကျင့်ခန်းကိုပါခေါ်တော့ဘာဝနာဟုတ်ကဲ့အဲ့ဒီဘာဝနာအလုတ်ဟာအဟုတ်စွမ်းအားကောင်းမှပါအားတိအားလဲကောင်းအောင်မှတ်အားလဲကောင်းအောင်ကြိုးစားရတာအဲ့လိုကြိုးစားမှစွမ်းအားကထွက်လာတာစွမ်းအားရှိမှသူပြန်ပြီးတော့ဘာဖြစ်လို့အတုံးချလို့ရတာတဲ့ဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့ရဲ့အခုလိုမျက်စိနဲ့ဒီဗီဒီယိုတွေကိုလည်းကြည့်ရပါတယ်ဒ
ีมายุบุงนี่แหละที่ยาเรประสันเนี่ยเปียวล่ะจ้ายาเรเอริลูวายวนพี่รออาจารย์ยออมีย่อยุติย่อยุคินย่อจีบามาเด้บากูตีด่าโนตะบาวะเตียเด้อะกูบาสกาลุงนี่มีกิสาสุเรสกาลุงนี่ตะลุงโหเวอะไดเวปอผู้ด้วยดีเจ้าญาติติมาဟုတ်ကဲ့မြင်နေဆိုတာဘာလို့တာတော့အလုံးလုံးတာအလုံးလုံးတယ်ဆိုတာတစ်မျိုးတည်းမဟုတ်ဘူးအကျံအဖြစ်ရုပ်ဆွမ်းအားကနှစ်မျိုးနာမ်ဆွမ်းအားကလည်းနှစ်မျိုးပါပဲပါတယ်တော့တိအားမအားအဲ့ဒီလိုအလုံးလုံးတာအမှန်ပဲဒီလိုတိမှဘာလို့တာတော့မိမိတို့ဤလေးကျင်ခံအပေါ်မှာသဘောပေါက်တာသဘောပေါက်မှလည်းလေးကျင်ခံကိုလုံနိုင်တာဘာလို့လုံနိုင်တာတော့ซวนอาถั่วละอองลูกไอ้ซวนอาหาบลูซวนอารงอะกุเงเงลีเนี่ยกาจิขาวีบาลุละดาโดตีนลาลูกหมัดละรออุสาอุบพ้นไล่ตันเนตุยายเนี่ยตะลุงลีดิบาลุไหนนูผัดตัดเดผัดตัดยงเนมกาวอดิเวรดิแลตีเดเอ้อะบาอาเนบาอาเนรุตีอาเนหมัดอาตีอาเนหมัดอาบาเนยะดาโดလေခြင်းထားလို့ထပ်တလဲလဲလေခြင်းလို့တရားမှအတက်လာအဲ့ဒီတရားမှအားတွေကအလုံးဘာဖြစ်လို့များတယ်အခုအဲ့ဒီအများကြီးရှိတဲ့ထဲကတိအားလေးတက်တက်ဟုတ်ကဲ့လားဘာကိုသိတာမြင်တာကိုသိရဲ့တိအားလေးတက်တက်ကိုအစွမ်းထက်လာအောင်ဘာလုပ်တာရောကမ္မထံတရားဖြစ်နေလေခြင်းယူတာဟုတ်ကဲ့လားအဲ့ဒီအတိတ်ဘယ်ကိုသဘောပေါက်မှအခုလုံနေတဲ့အလုပ်ကိုသိတာအဲ့ဒါစိတ်တံဘာဝေယစိတ်တံတိသောသဘောလေးကိုဘာလို့တာတော့ဘာဝေယအာတက်လာအောင်လုပ်တာဟုတ်ကဲ့လားအဲ့တော့ဒီကမ္မထံတရားဩဒတကတိုင်းဆိုတာရိုးရိုးအဖြူဝိုင်းလေးကိုကြည့်ရဲဆိုတဲ့အထိပ္ပယ်ထဲမှာဒီနံစွာအာဖြစ်တော့ပါတယ်လို့တိအာမှအာဖြစ်တဲ့တင်ညာအာသူတို့နှစ်ခုပါဖြစ်တယ်อาก้องล่ะมาหอกป่ะล่ะอาก้องล่ะတော့บ่ผิดดงตบาวะอาจารย์อายาโหเล่นๆเมียนๆผัดไหนเนี่ยอดิเวพอไหนเนี่ยไอ้มาบลูပြောတာတော့ตีแหละงาตีเลยงาမြင်တယ်လို့ဆိုတော့အနေမျိုးเนี่ยအလုတ်လုတ်တဲ့အခါကြတော့งาตีงาမြင်ကအလုတ်လုတ်လိုက်လို့ရှင်းရင်းเนี่ยနောက်ကလိုက်လာတာကဘာတယ်လို့သိရလားမြင်တဲ့အစင်းတဏ္ဏကိုငါကြိုက်တယ်ငါမကြိုက်ဘူးဆိုချက်ချင်းအလုံးလုံးတယ်မြင်တဲ့အစင်းကိုမှီ၍ဘာထွက်လာတာလဲငါကြိုက်တယ်ငါမကြိုက်ဘူးငါကြိုက်တယ်ဆိုရင်နဲ့လောဘဖြစ်တယ်ငါမကြိုက်ဘူးဆိုရင်ဒေါသဖြစ်တယ်အဲ့ဒီလောဘဒေါသဟာမြင်ကိစ္စဘယ်လိုဆောင်ရွက်နေတာဆိုတာကိုမသိဘူးပဲလို့သာသိနေရတော့ငါမြင်တယ်လို့သိရအခုတဘာဝတရားကိုပြောနေတော့ဟောမြင်တယ်ဆိုတာအစင်းလဲရှိလို့အလင်းလဲရှိလို့သက္ကုပ္ပတာမျက်စိလဲအကြည့်လဲကောင်းလို့မြင်တတ်တဲ့စိတ်ကလေးဖြစ်တာပါလားလို့သိလာရင်ငါမြင်တယ်လို့ဆိုတဲ့အစင်းနဲ့ကြောလွန်သွားတယ်ငါမြင်တဲ့အစင်းကိုကြောလွန်တဲ့အခါငါကြိုက်တယ်ငါမကြိုက်ဘူးဆိုတဲ့အလုတ်ကလည်းပဲဖြစ်တော့နည်းသွားမင်းဟုတ်ကဲ့လားအဲ့ဒါဟာတဘာဝပညာဒီပညာမျိုးကိုလုတ်ဖို့အတွက်ဘုရားရှင်မှာသင်ပေးနိုင်တာဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုတိမ့်တိမ့်မွေ့မွေ့တိမှနားလေမှကမ္မထာအလုတ်ဤအတိတ်ဘယ်ကိုနားလေတာနားလေမှလည်းပဲအထုတ်ခြင်းနာဟုတ်ကဲ့လားအဲ့တော့ကျွန်တော်တို့အခုရထားတဲ့ပါးတွေတော့ဘုသူတ္တတွေအဲ့ဒါတွေဟာဘာလို့ရမှာတော့မိမိဤမြင်ခြင်းနှင့်ပတ်သက်သောသဘောကိုဘာလို့ရမှာတော့ပြန်လှန်ပြီးတော့စဉ်းစားရမယ်ထပ်တလဲလဲနှလုံးသွင်းရမယ်အဲ့ဒီလိုအလုပ်ကိုဘာခေါ်တော့စိန်တာမရအလုပ်အဲ့လိုထပ်တလဲလဲအလုပ်လုပ်တော့မှာဘာဖြစ်တော့ကျွမ်းကျင်နေဟုတ်ကဲ့လားဘာကိုကျွမ်းကျင်နေပြောတာတော့သဘာဝအလုတ်အပေါ်မှာကျွမ်းကျင်လာတယ်မြင်ကိစ္စကိုကျွမ်းကျွမ်းကျင်ကျင်သိလာတယ်မြင်ကိစ္စကိုကျွမ်းကျွမ်းကျင်ကျင်သိလာရင်ငါမြင်နေငါကြိုက်တယ်ငါမကြိုက်ဘူးဆိုတဲ့လမ်းကြောင်းကဖြစ်တယ်အဖြေဖြေရော့ပြီးတော့လမ်းကြောင်းအစ်စ်ပေါ်မှာရှောက်တတ်မင်းဟုတ်ကဲ့လားအဲတော့ဖျားရှင်တင်ကြားပေးတဲ့ပညာများဟာ
งามยินเนสุเรตบาวะงามยินเนสุเรอามยินเนตเกตบาวะนักคู่บาลูกดารุคุยยานไหนบูไอ้ลูกคุยยานไหนเนี่ยขาดจารุบาพิจารุงานเนี่ยตบาวะอัลลูกคู่คุยตัวอะไรขางานใจเด้งงามใจผู้สุเรตบริเลยบาพิจารุโยบาลีฮาวบาลาทิพย์ยามิวตัมมาตัมบูระป่วนลามาเต็มปีไหนนะทิพย์ยามัตยินเนี่ยที่อดีตเวกูไม่ตีกูไม่ตีเองบ้านเนี่ยนี่ยารู้งาใจเก่งงามใจผู้นี้เนี่ยนี่ใจยาระเอริลังหาตามาตามบูรากาพุ่งปีมากูกูเรงาลังกูมียาระเนาะเอรอจันรุรุรุเอกุยาสีทาระบุคุตุดาริต้องต้องบิโรกูไปเนี่ยเนี่ยเส้นซาบิโรมาบาร์เรือมีมีรูนิดเนี่ยมียาลุลุนี่เรอดีตเวรีกูเจ็ดได้ปาลุไหนนูอมานไตเปลี่ยนสู่ไหนเมเปลี่ยนสู่ไหนเนาะบ่าอายุมารุงามีเนงาตีเรงาตัดเดงาใจเดงามใจเดสู่เรอาริบะเดรุย่อเมย่อรอบะဖြစ်တော့อากุลุย่อเรဟုတ်กะล่ะบ่าเนลุดารุปัญญาเนลุออกมาเลยเออที่ปัญญาฤดูตัดตะเลเลปัวပြီးတော့นิพพานแม้ผู้ยောက်ติไต่อ๋อจูดาနိုင်ကြပါစီ